PUBG Mobile နဲ့ Alan Walker ရဲ့ collaboration ကိုရှိမဲ့ Swain ဒီနေ့ game နဲ့မှာတွေ့မြင်ရပြီးဖြစ်ပါတယ်။နောက်တစ်ခုကအိတ်ဆူအစ်စ်လည်းထွက်ရှိထားတာရှိပါတယ်။နောက်တစ်ခုကတော့ Deathly Achievement Mission ကိုလည်းတငယ်ချင်းတို့ဒီနေ့ဖြည့်လို့ရပြီးပဲဖြစ်ပါတယ်ဗျာ။ဒီ video မှာကျွန်တော်တငယ်ချင်းတို့ကိုဒီရဲ့အိတ်ဆူနဲ့ပတ်သက်ပြီးအနေငယ်ပေါ့ဗျာ Silver နဲ့ Spin လောက်ပြတော့မှာဖြစ်ပါတယ်။ဘာတွေကျွန်တော်ပေါက်နိုင်လဲပေါ့ဗျာ။နောက်တစ်ခုကဒီ Deathly Achievement Mission ကိုဘယ်လိုဖြည့်ရမလဲဒါနဲ့ပတ်သက်ပြီးမှလည်းကျွန်တော်ဒီ video မှာဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာ။ဒါကြောင့်ကျွန်တော် video လေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာ။ကဲဒါဆိုကျွန်တော်တို့ chain ဆွဲ video လေးကိုစလိုက်ရအောင်ဗျာ။ Okay ဒါဆိုကျွန်တော်ပထမအဦးဆုံးအိတ်ဆူလေးဝင်လိုက်ရအောင်ဗျာဒါကတော့ကျွန်တော်ဒီနေ့ထွက်ရှိထားတဲ့ပေါ့ဗျာ PUBG Mobile လဲကျွန်တော်အိတ်ဆူအစ်စ်ပဲဖြစ်ပါလိမ့်ဗျာဒီ event နဲ့အချိန်ကိုရှိမယ်ဆိုရင်တော့၄ရက်၈လနဲ့၅ရက်၁၀လအထိသွားမှာဖြစ်ပါတယ်ဒီမှာကျွန်တော် reward တွေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒါကတော့ကျွန်တော် main အိတ်ဆူပဲဖြစ်ပါတယ်သူရဲ့ကျွန်တော် level max ကိုပြောရမယ်ဆိုရင်တော့ဒီလိုပုံစံတွေးမြင်ရမှာပဲဖြစ်ပါတယ်ဒီတစ်ခါထွက်ရှိထားတဲ့အိတ်ဆူကိုကြည့်မယ်ဆိုရင်တော့တအား fancy center မျိုးတော့မရှိပါဘူးရိုးရိုးရှင်းရှင်းကျော်ပုံစံတွေးမြင်ရမှာဖြစ်ပါတယ် main glide တွေကျော်အကြိုက်ပေါ့ဗျာနောက်တစ်ခုကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့ glider effect ကိုတွေးမြင်ရမှာဖြစ်ပါတယ်ခြေခြေပါလုံးဝမိုက်တာဖြစ်ပါတယ်နောက်တစ်ခုကျွန်တော် poise skin ရှိပါတယ်နောက်တစ်ခါဒီရဲ့ emote ကိုလည်းတွေးမြင်ရမှာပဲဖြစ်ပါတယ် emote နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ကြည့်ကြည့်ပါမစိုးပါဘူးဒါပေမဲ့လည်း emote ကတအားကျွန်တော်ရှိတာမျိုးတော့မရှိပါဘူးဗျာဒါတော့ကျွန်တော်ပထမတစ်ခု emote ပဲဖြစ်ပါတယ်နောက်တစ်ခုကျွန်တော် emote ကိုကျွန်တော်ကတော့ပို့ပြီးနှစ်သက်တာပဲဖြစ်ပါတယ်ဗျာဒီမှာပြောရမယ်ဆိုရင်တော့ကြည့်ကြည့်ပါလုံးဝကိုကျွန်တော်လာတာပဲဖြစ်ပါလိမ့်ဗျာ silver နဲ့လည်းတကယ်ကျွန်တော်ကန်ကောင်းနေဆိုရင်ဒီ emote ပေါက်နိုင်ရဖြစ်ပါတယ် ace လည်းကျွန်တော်ပေါက်နိုင်ပါတယ်ဗျာနောက်တစ်ခုကျွန်တော် reward နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ diamond tint outfit ရှိပါတယ် pan skin ရှိပါတယ် smoke grenade skin ရှိပါတယ်နောက်တစ်ခုကဒီကျွန်တော် frame ကိုတွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ diamond tint outfit ရှိပါတယ်နောက်တစ်ခုက pan skin ရှိပါတယ် grenade skin ရှိပါတယ်နောက်တစ်ခုကတော့ဒီကျွန်တော် car night skin ပေါ့ဗျာဒီကောင်ကိုတွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော် redeem shop နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ကိုချိုက်တဲ့ item ပေါ့ဗျာတကယ်ကျွန်တော်ဒီကနေ coin များများရှိတယ်ဆိုရင်တော့ redeem လုပ်လို့ရတာဖြစ်ပါတယ်ကျွန်တော်ချိုက်တာတော့ဒီရဲ့ lobby ကိုချိုက်တာဖြစ်ပါတယ် coin 900နဲ့ကျော် lobby ကို open ယူလို့ရတာပဲဖြစ်ပါတယ်တခြား emote တွေပါလေဒီမှာတကယ်ကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်ပေါ့ဗျာဒီရဲ့ silver နဲ့ပေါ့ဗျာဒီကျွန်တော် ace ကိုတခြားလောက် spin လုပ်ကြည့်ကြည့်ဟောင်းဗျာဘာတွေများကျွန်တော်ရရှိနိုင်လဲပေါ့ဗျာတခါလဲမယ်ဆိုရင်တော့ silver 300ကျပ်တင်မှာဖြစ်ပါတယ်ငါးကလဲလို့ရတာဖြစ်ပါတယ် silver တကယ်ကျွန်တော် 1500 ကျပ်တင်မှာပဲဖြစ်ပါတယ်ဗျာဒါဆိုကျွန်တော်စပြီးမှလဲကြည့်ကြည့်ဟောင်းဗျာလောက်ဒီမှာကံကောင်းလဲကံမကောင်းလဲပေါ့ဗျာဒီမှာရှိနေစင်ပါလေပေါ့နိုင်လဲကျွန်တော်တခြားလောက်ကြည့်ကြည့်ဟောင်းဗျာ ace တဲ့သွားတာမျိုးတော့မရှိပါဘူး matic show outfit တွေရောက်ရှိသွားတာဖြစ်ပါတယ်ဒီကနေကြည့်မယ်ဆိုရင်တော့ဘာမှ300မရလဲဒီရဲ့ပေါ့ဗျာ star fragment ကိုရရှိသွားပြီဖြစ်ပါတယ်တစ်ခါပေါ့ဗျာ spin လုပ်ကြည့်ကြည့်ရအောင်ဗျာ okay ဒီမှာရှိမယ်ဆိုရင်အိစုရဲ့ရောက်ရှိသွားပြီဖြစ်ပါတယ်ဘာရရှိမလဲဆိုတော့ဒီကွန်ရရှိသွားပြီဖြစ်ပါတယ်ကျွန်တော်တို့အတွက်တော့ကျွန်တော်ဘာမှ300လို့မရပါဘူးဗျာဘာလို့လဲဆိုတော့မြများဖောက်တဲ့လူတွေအတမတကောင်ကျွန်တော်တန်တာဖြစ်ပါတယ်ကျွန်တော်တို့လို silver နဲ့ဖောက်မဲ့သူတွေအတွက်ဒီကွန်တွေဖားရကျွန်တော်ဘာမှ300မရပါဘူးဗျာ okay ကျွန်တော်ထပ်တစ်ခါပေါ့ဗျာ spin လုပ်ကြည့်ကြည့်ရအောင်ဗျာဘာများကျွန်တော်ပေါက်နိုင်လေပေါ့ဗျာ okay ဒီမှာရှိရမယ်ဆိုရင်တော့အိစုတွေတော့မသွားပါဘူးโอเคဒီမှာရှိရမယ်ဆိုရင်ဒီကွိုင်ကိုပြန်ရရှိသွားပြီပဲဖြစ်ပါတယ်ဗျာနှစ်ခါကျန်တော့တာဖြစ်ပါတယ်ကျော်ဒီရင်တစ်ချက်လောက်ပြန်ထွက်လိုက်ရအောင်ဗျာပြန်မှတ်စပင်လုပ်ကြည့်ကြည့်အောင်ဗျာကျွန်တော်ကလည်းလေပေါ်ရဒီရဲ့ ace ကို silver နဲ့ဖောက်လားမဖောက်လားပေါ့ဗျာဖောက်ဖြစ်ခဲ့တယ်ဆိုရင်ကျော်ဘလို့ item တွေပေါက်လဲပေါ့ဗျာကောမန်မှာမျှဝေပေးသွားဖို့မမိပါနိုင်ဘူးလို့ကျွန်တော်ပြောလို့ပါတယ်ဗျာโอเคထပ်တစ်ခါတော့မှကျော်ကွိုင်ပဲရရှိသွားပြီဖြစ်ပါတယ်နောက်ဆုံးတစ်ခါပဲကျန်တော့တာဖြစ်ပါတယ်ကျော်ဖောက်ကြည့်ကြည့်အောင်ဗျာ emote တွေပါတွေပေါက်တယ်ဆိုရင်တော့မှလုံးဝမိုက်ပြီးဖြစ်ပါတယ်ဒါပေမဲ့လေပြောရမယ်ဆိုရင်တော့ emote တွေပါတွေပေါက်တာမျိုးတော့မရှိပါဘူးဗျာကျွန်တော်ကတော့လုံးဝကံမကောင်းပါဘူးအရင်ကထွက်ရှိတာတဲ့ ace မှာကြည့်မယ်ဆိုရင်တော့အ ਨੇ ဆုံးပေါ့ဗျာ emote skin တစ်ခုတော့ပေါက်တာမျိုးရှိပါတယ်နောက်ဆုံးကျော် emote skin မပေါက်ရင်တော့မှ smoke grenade skin တွေပါတွေပေါက်တာမျိုးရှိပါတယ်ဒါပေမဲ့ဒီတစ်ခါတော့ကျွန်တော်ပဲကံမကောင်းလို့လာတော့မသိပါဘူးဘာမှကိုကျွန်တော်မပေါက်ပါဘူးဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကတော့ပေါ့ဗျာဒီကကျွန်တော် PUBG Mobile ဘက်ကနေဒီနေ့ကျွန်တော် Dark Fleet Achievement Mission တကယ်ကျွန်တော်ဖြည့်လို့ရပြီပဲဖြစ်ပါတယ်ဗျာကျွန်တော် achievement နဲ့ဝင်လိုက်ပါမယ်ဒီက3ချောင်းနဲ့ဝင်လိုက်ပါမယ်အဲ့ဒါပြီးတော့ဒီက Dark Fleet ဆိုတဲ့ achievement mission ပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့ဖြည့်ပြီးသွားပါတယ်ဒီကနေ့ကြည့်မယ်ဆိုရင်တကယ်ကျွန်တော် scrap 6ခုလားမသိဘူးရရှိမှဖြစ်ပါတယ်နောက်တစ်ခါ achievement point 20ရရှိမှပဲဖြစ်ပါတယ်ဗျာဒီကောင်ကျွန်တော်ဘလို့ဖြည့်လိုက်လဲဆိုတော့ကျွန်တော်ကတော့ classic mode irangal မျိုးပုံမှာဖြည့်လိုက်တာဖြစ်ပါတယ်တကယ်ကျွန်တော် solo duo squad ဆိုခြိုက်တာဖြည့်လို့ရတာဖြစ်ပါတယ် TPP FPP ဆိုခြိုက်တာဖြည့်လို့ရတာပဲဖြစ်ပါတယ်ဗျာဒီမှာတကယ်ကျွန်တော်အနေနဲ့ဒီက Dragon Ball mode ကိုဆွဲရမှာဖြစ်ပါတယ်အမှကြည့်မယ်ဆိုရင်အရင်တုန်းကပေါ့ဗျာ Galta Tower ရှိတဲ့နေရာကိုတကယ်ကျွန်တော်မမိလာတော့မသိပါဘူးဗျာ farm အနီးတစ်ဝိုက်မှာပေါ့ဗျာကျွန်တော်တကယ်ကျွန်တော် location လေးဒီမှာထောက်ပြလိုက်ပါမယ်ဒီနေရာမှာကြည့်မယ်ဆိုရင်လက်ရှိအချိန်မှာပေါ့ဗျာကျွန်းနေပုံစံကျော်ထည့်ထားပေးတာပဲဖြစ်ပါတယ်ဗျာဒီမှာတကယ်ကျွန်တော်ဆင်းလိုက်ပါဆင်းလိုက်မှာတကယ်ကျွန်တော်ပထမအဦးဆုံးဘာလို့ဖို့လို့လဲဆိုတော့ airdrop ကိုဖြန့်လိုက်ပါဖြန့်ရင်မှာတနက်တလက်တော့ကျော်ယူထားဖို့လိုတာပဲဖြစ်ပါတယ်ဗျာဘောက်လဲဆိုတော့ဘယ်အချိန်မှဆိုဒီနားမှာ enemy ရောက်ရှိလာနိုင်တာဖြစ်ပါတယ်နောက်တစ်ခုအရေးကြီးတာပါလဲဆိုတော့တကယ်ကျွန်တော်အနေနဲ့ဒီရဲ့ island နေမှာပေါ့ဗျာ loot အလောက်ကြီးတွေးမြင်ရမှာမဟုတ်ပါဘူး crate တစ်ခုဖြန့်လိုက်မှာအဲ့တရနေတနက်လောက်ပဲကျွန်တော်တွေးမြင်ရမှာဖြစ်ပါတယ်ဗျာတကယ်ကျွန်တော်၄ယောက်ဆင်းနေဆိုရင်တော့ loot ကောင်းကောင်းရရှိမှာမဟုတ်ပါဘူးဗျာအဓိကဒီနေရာမှာလိုက်မှာတကယ်ကျွန်တော် mission ဖြည့်ရမှာဖြစ်ပါတယ်ဘဲတွေတွေးမြင်ရမှာဖြစ်ပါတယ်တကယ်ကျွန်တော်ဘဲတွေကိုစီးလိုက်ပါစီးမှဒီရဲ့ကျွန်တော်ဘဲတွေအကုန်လုံးကျွန်တော် attach လုပ်ရမှာပဲဖြစ်ပါတယ်ဗျာဘဲတကောင်ရင်းတကောင်တကယ်ကျွန်တော်ဆင်းရမှာဖြစ်ပါတယ်စွစွပေါင်းဘဲ6ကောင်တကယ်ကျွန်တော်စီးလိုက်တယ်ဆိုရင်ပေါ့ဗျာဒီရဲ့ mission ကပြည့်သွားမှာပဲဖြစ်ပါတယ်ဗျာဘဲစီးတဲ့အခါလည်းတကယ်ကျွန်တော်လည်းဘဲကိုပေါ့ဗျာမောင်းသွားလိုက်ပါမောင်းသွားမှအနီးရောက်ပြီဆိုရင် attach ဆိုရင်မှဖော်ပြပေးထားရှိပါတယ် attach ဆိုတာနှိမ့်လိုက်ပါဒါဆိုရင်ကျွန်တော်ဘဲနှစ်ကောင်ကျော်ချိတ်သွားမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာဇက်တိုက်ချိတ်သွားရုံဖြစ်ပါတယ်ဒီမှာတကယ်ကျွန်တော်လည်းချိတ်သွားတာနဲ့အများပေါ့ဗျာ drive ဆိုတာလုံးလုံးမရပါဘူးဗျာ drive လုပ်ရှင်လဲဆိုတော့ဒီက drive clock ကိုနှိမ့်လိုက်ပါတကယ်ကျွန်တော်အနောက်ဘဲကနေပေါ့ဗျာအရှိဘဲကိုကျော်ရောက်သွားမှာဖြစ်ပါတယ်တကယ်ကျွန်တော်ဘဲပေါ့ဗျာ3တန်းမြောက်မှာရှိလာဒီက drive ကိုနှိမ့်သွားတာနဲ့ဒီမှာတကယ်ကျွန်တော်အရှိရောက်သွားမှာဖြစ်ပါတယ်အရှိဆုံးရောက်သွားပြီဆိုရင်ကျွန်တော်မောင်းလို့ရရေပေါ့ဗျာမောင်းမှစွစွမှာကျွန်တော်ဘဲ6កောင်တကယ်ကျွန်တော်ချိတ်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်တစ်ခုပါသတိထ
ားဖို့လိုလဲဆိုတော့တကယ်ကျတော့ back door မဆုပ်ဖို့ကျွန်တော်ပြောလိုပါတယ်နောက်ဆုပ်လိုက်တယ်ဆိုရင်ပေါ့ဗျာဒီကဘဲအတွေ့ရကျတော့ပြုတ်သွားမှဖြစ်ပါတယ်တကယ်ကျတော့ပြန်ချိတ်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကျတော့ဘဲ6ကိုချိတ်လိုက်ပြီဆိုရင် mission ကပြည့်သွားမှဖြစ်ပါတယ်ဟာ mission ပြည့်သွားပြီဆိုမှ game နဲ့ကနေတော့မထွက်ဖို့ကျွန်တော်ပြောလိုပါတယ်ဗျာဘာလို့လဲဆိုတော့တကယ်ကျတော့ဦးနဲ့ကိုကိုတိုင်းတည်တာမျိုးပဲဖြစ်စေရန်သူရဲ့တက်တာကျတော့ခန္ဓာမျိုးပဲဖြစ်စေအဲ့လိုလုပ်ပြီးမှကျတော့ game နဲ့ကထွက်ဖို့ပြောလိုပါတယ်ဗျာဒါမှသာကျတော့ဒီ mission ကပြည့်မှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံနဲ့တကယ်ကျတော့ဦးနဲ့ဒီ mission ကိုအလွယ်ကူဆုံးဖြည့်လို့ရတာဖြစ်ပါတယ်နောက်တစ်ခုကဒီ island နေကိုကြည့်မယ်ဆိုရင် nusar မြေပုံတို့ sanok မြေပုံတို့ livic မြေပုံတို့မှလည်းကျတော့တွေးမြင်ရကောင်းတွေးမြင်ရပါလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ကတော့လက်ရှိ irangal တစ်ခုထဲမှာပဲဝင်ကြည့်ရသေးတယ်တော့ကျွန်တော် irangal မြေပုံနဲ့ပတ်သက်ပြီးမှပဲဖော်ပြပေးလိုက်တာဖြစ်ပါတယ်ဒီမှာတကယ်ကျွန်တော်ဦးနဲ့ nusar ro sanok တို့ livic တို့မှဒီကကျတော့ island တွေတွေးမြင်ရတယ်ဒီက duck တွေတွေးမြင်ရတယ်ဆိုရင်အမှလည်းကျွန်တော်ပုံစံတူတူပဲဖြစ်ပါတယ်စုပေါင်းကျွန်တော်ဒီကပေါ့ပြဘဲ6ကောင်ချိတ်လိုက်တယ်ဆိုရင်ဒီက mission ကပြည့်သွားမှာပဲဖြစ်ပါလိမ့်မယ် okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ပြကျွန်တော်ခုဖော်ပြပေးလိုက်တဲ့အကြောင်းအရာနှစ်ခုနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျ